ဘာသာစကားအခက်အခဲတရားဝင်နေထိုင်နိုင်မှုမရှိတာနဲ့အလောက်ကန်ရှားပါမှုတွေကြောင့်အိန္ဒိယရောက်မြန်မာဆစ်ဆောင်အများစုဟာဆက်လက်ရှင်သန်ရက်တည်ရေးခက်ခဲနေပြီးတချို့ဆိုရင်မြန်မာပြည်ပြန်ရမယ့်အခြေအနေဖြစ်နေကြတယ်လို့ဆစ်ဆောင်အရေးကူညီပေးတဲ့သူတွေကပြောပါတယ်ဒီသတင်းကိုတော့စိုးသူအောင်ပေးပို့ထားပါတယ်ရှင်အနာဒိန်ကာလာနှစ်နှစ်ကျော်အတွင်းမှာမြန်မာနိုင်ငံကနေအိန္ဒိယနိုင်ငံတွေကိုအကြောင်းအမျိုးမျိုးနဲ့ဝင်ရောက်လာသူ6000ဝန်းကျင်ရှိနေတယ်လို့ဆစ်ဆောင်အရေးကူညီပေးနေသူတွေကပြောကြပါတယ်မြန်မာဆစ်ဆောင်တွေဟာအိန္ဒိယနိုင်ငံတွေကမီဇိုရမ်ပြည်နယ်မှာအဓိကနေထိုင်ကြပြီးမဏီပူပြည်နယ်နဲ့ဒေလီမြို့အထိရောက်ရှိနေသူတွေလည်းရှိပါတယ်။အနာသင်္ကာစာ2021ခုနှစ်ထဲမှာမီဇိုရမ်ပြည်နယ်အစိုးရရဲ့ကူညီမှုနဲ့လူမှုအဖွဲ့အစည်းတွေကရိတ်ခါထောက်ပံ့ပေးတာတွေကြောင့်အဆင်ပြေခဲ့ပေမဲ့နှစ်နှစ်ကျော်ကြာလာတဲ့အခါမှာတော့သကိုးစာရက်သည့်ရေးပါခက်ခဲလာနေပြီလို့ချင်းလူမျိုးစီဒီအန်ဝန်ထမ်းအများစုခေါ်လိုနေတဲ့ကြက်ပြီးဒုက္ခသည်စခန်းတာဝန်ရှိသူကပြောပြပါတယ်။ဒီတိုင်းပဲဟိုဒီအလုံးလေးရှားပါလာမယ်ဒီကရှိတယ်မရှိတော့ဘူးဆိုတော့ဆိုတော့အာဆရာမရှိတော့လည်းတော့ပဲပါတော့ဆိုတော့ဘာပဲဖြစ်ဖြစ်အာကိုယ်တည်းကဟုတ်ပဲအာပြရရမယ်လို့ပြောတော့သူကပါတယ်တော့ပြီးလို့ဆိုတော့ဒီမှာသူကနိုင်ငံဖြစ်တဲ့အတွက်ကြောင့်ဆိုတော့ပေါရာဒီပိုင်းလဲအာလုဖို့ကပြီးပြောအရှင်ဒီဘောနော်အဲ့တော့ကျွန်တော်တို့ပြာပြီးတော့အာပြာပြီးတော့စကူရဲ့အသက်ရှိဖို့အတွက်ပေါ့အဲအဲ့ဒီနေလာတော့အဲ့ဒီနေလာတစ်ခုပဲရှိတော့တယ်လို့ဆိုတော့အာတုတ်တက်ပါတယ်ခင်ဗျအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာရှိတဲ့ကြပီးဒုက္ခသည်စခန်းမှာအိမ်တော်စု100ကျော်နဲ့လူဦးရေ900ဝန်းကျင်နေထိုင်ကြပြီးအများစုကစီရီယံဝန်ထမ်းတွေဖြစ်ကြကစစ်ကောင်စီတပ်ရဲ့ဖမ်းဆီးမှုကနေတင်းရှောင်လာတာလို့ဆိုပါတယ်ဒုက္ခသည်တွေဟာလက်ရှိအချိန်မှာလမ်းဖောက်လို့ရတောင်ရအိမ်ဆောက်တာနဲ့အစရှိတဲ့ရရကြပန်းအလုပ်တွေကိုလုံးနေကြပေမဲ့2023ခုနှစ်နောက်ပိုင်းမှာစစ်ဆောင်လာသူတွေပို့ပြီးတော့များလာတာကြောင့်အလုပ်အကန့်ရှားပါမှုတွေကိုဆူဆူရွရွကြုံတွေ့လာရတာလို့ပြောပါတယ်။ DVB ကမေးမြန်းခွင့်ရခဲ့တဲ့မီဇိုရမ်ရောက်ဒုက္ခသည်တွေဟာတခြားမဏီပူနဲ့ဒေလီရောက်ဒုက္ခသည်တွေထက်ကူညီထောက်ပံ့မှုတွေကိုအများဆုံးရခဲ့ကြတယ်လို့သိရပါတယ်။အရင်ပရိဒအဖွဲ့တွေရဲ့လှူဒါန်းမှုတွေနဲ့အဆင်ပြေခဲ့တဲ့မီဇိုရမ်ကကြက်ပြီးဒုက္ခသည်စခန်းမှာတော့2023ခုနှစ်ကစလို့ပြင်ပအလူရှင်တွေလာရောက်ထောက်ပံ့မှုတွေလုံးဝမရရှိတော့ဘူးလို့ဆိုပါရယ်အလားတူပဲမဏီပူပြည်နယ်မှာဆိုရင်လည်းသူတို့ပြည်နယ်အတွင်းလူမျိုးရေးပြည်ပခါတွေမှာမြန်မာဆစ်ဆောင်တွေကိုနိုင်ငံကြီးထွက်ပေါက်အနေနဲ့ဖိအားပေးဖမ်းဆီးခံရတာတွေလည်းရှိနေတယ်လို့ India for Myanmar တာဝန်ရှိသူကသုံးသပ်ပါရယ်ဒေလီကဒုက္ခသည်တွေဆိုရင်လည်းအလောက်ကန်ရှားပါမှုအပြင် UN ကထုတ်ပေးတဲ့ဒုက္ခသည်အတိမတ်ပြမှုကတ်မရရှိသူတွေအများအပြားရှိနေတာကြောင့်တရားဝင်နေထိုင်သွားလာရေးပါခက်ခဲပြီးရေရှည်မှာစိုးရင်စရာအခြေအနေတွေရှိနေတယ်လို့ဆိုပါတယ်စစ်တပ်ပိုင်းစံဒီကနေ့အဆောရှိတာတော့ဒါကျွန်တော်တို့ကပြကစပီရှယ်တွေကိုတက်တဲ့မြို့ရအဝဲတစ်ခုဆိုတော့ဒီကနေ့ခရရတဲ့အကိစားဟာတွေ့တယ်အောင်ချက်ပါချက်တွေထားဖြစ်တယ်အဲ့ဒီဒိုင်နာဂျာစ်နေနဲ့အထားဆိုတာကိုဒီအပြကစပီရှယ်တွေတော့ငါတယ်ကိုယ်ကိုယ်ခံရပါချင်တော့အာရောက်ရှိနိုင်ချင်ရှိတဲ့လို့တော့တော့ပြတာဒါအပြင်မတိငိမ့်တဲ့မြန်မာနိုင်ငံရဲ့အခြေအနေကြောင့်အထူးသဖြင့်အိန္ဒိယနဲ့တရုတ်နယ်စပ်မှာမိုးရစ်ကုန်ကုမှုတွေများပြားလာပြီးဒီဖြစ်စဉ်ကြောင့်မြန်မာဆစ်ဆောင်တွေဆွဆွဲခံနေရပြီးဖမ်းဆီးခံရမှုတွေစီကံတင်ကျပ်တာတွေအပြင်မြန်မာပြည်ပြန်ပို့တာတွေကိုလည်းကြုံနေရပြန်ပါတယ်မဏိပူအစိုးရကတော့မိုးရစ်စီးနဲ့တရားမဝင်နယ်စပ်ဖျက်ချော်မှုတွေကြောင့်သူတို့ရဲ့ပြည်တွင်းရေကိုပို့ပြီးတော့စိုးစီတယ်လို့ဆိုပြီးမြန်မာနဲ့ထိစပ်တဲ့နယ်စပ်တစ်လျှောက်ကီလိုမီတာ80ဝန်းကျင်ကိုခြံစည်းရိုးခတ်မယ်လို့ကြေညာခဲ့တယ်လို့နှစ်နိုင်ငံနယ်စပ်က16ကီလိုမီတာအထိဝင်ရောက်ခွင့်ရှိတဲ့ဒုလက်စွာသွားလာခွင့်စနစ်ကိုလည်းဆိုင်းငံ့ဖို့တင်ပြချက်တွေရှိနေပါတယ်။အိန္ဒိယရောက်မြန်မာဆစ်ဆောင်တွေကိုကူညီထောက်ပံ့နိုင်ရေးအတွက်အခက်အခဲတွေရှိနေပေမဲ့သက်ဆိုင်ရာဒေသအခြေစိုက်အဖွဲ့တွေကိုယ်စားလှယ်တွေနဲ့ချိတ်ဆက်ဆောင်ရွက်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့တမရယုံပြောခွင့်ရသူဦးကျော်စောကလည်းဆိုပါရဲကျွန်တော်တို့အနေနဲ့ကတော့ဒီဟိုဒီမီဇိုရမ်ပြည်နယ်မှာရှိတဲ့ဒုက္ခသည်တွေအတွက်ကတော့နည်းနည်းဟိုပို့ပြီးတော့မနီပရိုပြည်နယ်မှာရှိတဲ့ဒုက္ခသည်တွေနဲ့ဆိုင်ရယ်ကူညီရတာအဆင်ပြေတယ်ကူညီခွင့်လည်းရှိတယ်ဆိုတာလည်းဟိုဖြစ်ပေမဲ့မနီပရိုမှာကြတော့နိုင်ငံရေးအခြေအနေအဲ့ပြည်နယ်ရဲ့နိုင်ငံရေးအခြေအနေအရကူညီရတာတွေမှာအနောက်ဆက်အခက်အခဲတွေတော်တော် challenge ရှိတယ်ဆိုတာလည်းပြောကြပြောနိုင်ပါတယ်ဒါပေမဲ့ဒီကြားထဲမှာအတက်နိုင်ဆုံးတော့ကျွန်တော်တို့အစိုးရအနေနဲ့ကတော့ပြည်သူတွေရဲ့ဒုက္ခဟို
ဒီတိတိယောက်တတ်နိုင်ဆုံးကူညီဖို့အတွက်တန်တမန်ရေးရအရာရောဒီလူမှုရေးရအရာရောတတ်နိုင်ဆုံးဆောင်ရွက်ပေးနေတယ်ဆိုတော့ပြောကြားခြင်းပါတယ်ခင်ဗျာ DVV ကမေးမြန်းချက်တွေအရာတော့အိန္ဒိယနိုင်ငံကိုဆစ်ရှောင်လာကြသူအများစုဟာစကိုင်းနဲ့ချင်းမိနယ်ကသူအများစုဖြစ်ပြီးတချို့ကတော့ထန်တလန်လိုမျိုးနေစရာမရှိတော့လို့ဆစ်ရှောင်လာကြသူတွေလို့အကူအညီပေးနေတဲ့အဖွဲ့တွေကပြောပါတယ်ဒါပေမဲ့အိန္ဒိယရောက်မြန်မာဆစ်ရှောင်တွေကြုံတွေ့ရတဲ့ကိစ္စရပ်တွေကိုစည်ရင်းကောက်ယူနိုင်တာမျိုးထိထိရရအကူအညီပေးနိုင်တာမျိုးမရှိကြတဲ့အတွက်အသေးစိတ်ကိုတော့မသိရနိုင်ဘူးလို့လည်းဆိုပါတယ်အဲ့တော့ဒီမြေကိုတော့ဒီမြေကိုရချင်းဒီပုံစံနဲ့ဆက်သွားမယ်ဆိုပြီးတော့တချို့တဝဲလာတော့မချင်းမနေကြရတော့မဲ့အနေထားရောင်းတော့မယ်လို့ဆိုတော့ဒီစားပါတယ်ခင်ဗျာချင်းပြည်နယ်မှာရွာတွေဘက်ကိုတော်လှန်ရေးအဖွဲ့တွေကထိန်းချုပ်ထားပေမဲ့မျိုးတွေပေါ်မှာစစ်ကောင်စီတပ်တွေရှိနေသေးတာကြောင့်တကယ်လို့ပြည်တွင်းကိုပြန်ဖြစ်မယ်ဆိုရင်တော့လုံခြုံစိတ်ချရမှုတော့ရှိမှာမဟုတ်သေးဘူးလို့ပြောပါတယ်အိန္ဒိယနိုင်ငံထဲမှာဖမ်းဆီးခံရပြီးတဲ့နောက်မြန်မာပြည်ပြန်ပို့ဖို့ဒါမှမဟုတ်ဖမ်းဆီးထိန်းသိမ်းခံရသူတထောင်ကျော်ဝန်းကျင်ရှိနေပြီးနိုင်ငံခြားသားအုပ်ဥပဒေနဲ့ဖမ်းဆီးခံရသူကတော့180ကျော်ဝန်းကျင်ရှိနေတယ်လို့စစ်ရှောင်အရေးကူညီပေးနေသူတွေကခန့်မှန်းပြောဆိုထားပါတယ်ဗျာကျွန်တော်စိုးသူအောင်ပါ